တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Demon Slayer Season 3ရဲ့ Episode 7ပဲဖြစ်ပါတယ် Episode 7ရဲ့အစမှာတန်ဂျီရိုက Demon ပုံပေါက်နေတဲ့ကံညာကိုကြည့်ပြီးသူ့နောက်မှာတော့ခေါင်းဖြတ်ခံထားရတဲ့ Demon တွေကသူတို့ရဲ့ဒဏ်ရာကအရမ်းနာနေတဲ့အပြင်သူတို့ခေါင်းကချက်ချင်းပြတ်မဆက်လို့အော်နေခဲ့တယ်တန်ဂျီရိုကအဲ့ဒါကိုမြင်ပြီးဒီ Demon တွေကခေါင်းကိုတစ်ချိန်နဲ့ဖြတ်လဲမသေးတာမို့လို့ဘယ်လိုနိုင်ယူရမလဲဆိုတာကိုစဉ်းစားရင်းတိုက်ပိနေတဲ့နေစုကိုတော့ခဲ့ခဲ့တယ် Let's goအဲ့မှာသူကဒီမွန်တွေနဲ့ချနေတဲ့အချိန်အတွင်းမှာ၅ရောက်မြောက်ဒီမွန်ရဲ့အနံ့ကိုရတာကိုပြန်စဉ်းစားမိပြီးအဲ့ဒါကြောင့်၅ရောက်မြောက်ဒီမွန်ကိုရှာဖို့လုပ်နေတော့ဂညာကသူ့လက်ဘင်းကိုညှစ်ရင် apparent ဒီမွန်တွေကိုတတ်ပြီးဟာရှီယာဖြစ်မဲ့သူကငါပဲမင်းမဟုတ်ဘူးလို့ပြောလိုက်တယ်။တန်ချီရိုကတော့ဂညာကိုဟာရှီယာဖြစ်အောင်လို့ငါတို့ကထောက်ခံပေးမယ်လို့ပြန်ပြောခဲ့ပြီးအဲ့ဒါကိုကြားတဲ့ဂညာလည်းတန်ချီရိုကသူ့ကိုလိန်နေလို့ထင်ကကြုံးဖို့လုပ်ပေမဲ့တန်ချီရိုရဲ့ဖြူစင်တဲ့အကြည့်တွေကိုမြင်ပြီးစွန့်ရသွားခဲ့တယ်။အဲ့နောက်မှာတန်ချီရိုလည်းသူက၅ရောက်မြောက်ဒီမွန်ကိုရှာနေခဲ့ပြီးကညာနဲ့နေစုကိုပြန်ထလာတဲ့ဒီမွန်တွေကိုခဏထိန်းထားဖို့ပြောကသူညမကိုလူမမခုတ်ဖို့ကညာကိုတတိပေးလိုက်တယ်အဲ့နောက်မှာဒီမွန်ကိုလိုက်ရှာနေရင်နေစုကိုနဲ့ချနေတဲ့ခါရာကူရဲ့ချက်တောင်လေးကြောင့်ငါးရမြောက်ဒီမွန်ရဲ့အနံ့ကိုချက်သားခဲ့ကအဲ့ဒီမွန်ကတော့အသက်ခံရမှာကြောက်လို့ခြုံထဲမှာပုန်းနေခဲ့တယ်တန်ချီရိုလည်းဒီမွန်ကိုတွားချုံဖို့လုပ်တော့တခြားဒီမွန်တွေကသူ့ကိုဝိုင်းတားထားတာကြောင့်ကညာကိုဒီမွန်ရဲ့နေရာကိုပြပြလိုက်ပြီးတွားချခိုင်းခဲ့ကသူကတော့ဒီမွန်နဲ့ကညာနောက်လိုက်မရအောင်လို့ကပေးခဲ့တယ်အဲ့မှာတန်ဂျီရိုကလေနဲ့တိုက်ခံလိုက်ရပြီးတပင့်ကိုလှမ်းဖန်ထားတော့ဆက်ခီတိုကိုသွားချတဲ့နဲစုကိုလည်းလှမ်းနဲ့ထိုးခံလိုက်ရတယ်။တဖက်မှာတော့ဂျူကိုကရင်မိုးနေတဲ့တိုကီတိုရဲ့မျက်နှာကိုကြည့်ပြီးဖိတက်နေခဲ့ကတိုကီတိုလည်းအဲထက်ကလုံအောင်လုပ်ကြည့်ပေမဲ့မရခဲ့ဘူး။ဂျူကိုကရေထဲမှာတက်ရှုနီသုံးလို့မရဘူးကွ။မင်းနောက်ဆုံးထွက်တယ်လေအဲထက်မှာပဲလို့ပြောလိုက်ရင်ပွဲခန့်နေခဲ့တယ်။တန်ဂျီရိုလည်းနဲစုကိုချဖို့လုပ်နေတဲ့ဒီမွန်ရဲ့လက်ကိုပြေးဖြတ်လိုက်ကဥရိုကီကိုလည်းမြန်ဆန်တဲ့ဓာချက်တွေနဲ့စလိုက်ခုန်နေရင်အဲ့ဒါကိုကြည့်နေတဲ့ဆက်ခီတိုလည်းတန်ဂျီရိုကတဖြည်းဖြည်းနဲ့ကျန်လာတာကိုသတိထားမိလိုက်တယ်။အဲ့မှာနဲစုကိုကသူ့ကိုလှမ်းနဲ့ထိုးထားတဲ့အင်ဆက်စုကိုခေါင်းကနေဆွဲကသူ့မိစ္ဆာဆွမ်းနဲ့ရှို့လိုက်ပြီးတန်ဂျီရိုကလည်းရဲတောင်ဒီမွန်ကိုဆက်ခုတ်ဖို့လုပ်တော့လေနဲ့ဖိခံလိုက်ရတယ်။ခါရာခုကခံညာကိုလမ်းချဖို့လုပ်နေတော့တန်ဂျီရိုရဲ့လက်ချက်နဲ့သူ့လက်လက်ပြတ်သွားခဲ့ပြီးတန်ဂျီရိုကိုခြေထောက်နဲ့နင်းတယ်။အဲ့ဒါကိုရှောင်လိုက်ပြီးဂညာကိုပုံနေတဲ့ဒီမွန်ရဲ့တီနီယာကိုလှမ်းပြောနေခဲ့ကဂညာလည်းလိုက်ရှာနေရင်းနဲ့တန်ချီရိုကအောက်မှလို့ပြောတာကြောင့်အောက်ကိုကြည့်လိုက်တော့ဒီမွန်သေးလေးတစ်ကောင်ကိုတွေ့လိုက်ရတယ်အဲ့ဒါကြောင့်ဂညာလည်းငလက်မှဒီမွန်ကိုတနက်နဲ့လိုက်ပစ်ပြီးဒီမွန်ကထွက်ပြေးနေတာကြောင့်သူလည်းနောက်ကနေလိုက်ကဓာတ်နဲ့လိုက်ခုတ်တယ်ဒါပေမဲ့သူ့ရဲ့ဓာတ်ကကျိုးသွားတာကြောင့်ဂညာလည်းအံ့ဩသွားခဲ့ပြီးချက်ချင်းပဲတနက်နဲ့ထပ်ပစ်ပြီးမဲ့ငလက်မကဘာမှမဖြစ်ခဲ့ဘူးအဲ့ချိန်မှာသူ့နောက်ကိုဆက်ခီတို့ကရောက်လာတာကြောင့်ဂညာလည်းသူ့တေတော့မှမို့လို့သူ့လုံခဲ့တဲ့အမှားတွေအတွက်သူ့အကိုဝင်းဟာရှိတာစာနေမီကိုပြန်မတောင်းမှန်ရသေးတာကိုနောင်တရပြီးအတိတ်ကိုပြန်တွေးတယ်ဂညာတို့ခလေးဘွားတုန်းကဂညာရဲ့အဖေကလူမုံများတဲ့အမှုသမားဖြစ်ကတနေ့မှာတော့ဓာတ်ထုတ်ခံရပြီးတည်ဆုံသွားခဲ့ပြီးတဲ့နောက်မှာတော့အမေဖြစ်သူကတနေ့ကုန်အလုပ်လုပ်ပြီးဂညာတို့ကိုရှာကျွေးနေခဲ့တာဖြစ်တယ်တနေ့မှာတော့သူတို့အမေကအိမ်ပြန်နောက်ကျလို့အကိုဖြစ်သူကလိုက်သွားခဲ့ပြီးဂညာကိုတော့အငယ်တွေနဲ့အတူအိမ်ဆောင်ခိုင်းခဲ့တယ်မိုးလင်းခါနီးအထိအကိုနဲ့အမေကပြန်မရောက်သေးတာကြောင့်ဂညာတို့လည်းစိတ်ပူနေခဲ့ပြီးအဲ့ချိန်မှာတကားခောက်တန်ကြတော့ကလေးတွေကသူတို့အမေလာပြီးအထင်နဲ့တကားကိုတော့ဖွင့်ဖို့လုပ်တယ်အဲ့ချိန်မှာတကားကပွင့်သွားကကလေးတွေပါတစ်ခါတည်းတည်ဆုံသွားခဲ့တယ်ကညာကတော့တိတ်သွားတဲ့သူ့ညီလေးကိုပိုက်ပြီးအမောင်ထဲမှာအိမ်ထဲကိုဝင်လာတာကဘာကောင်လဲဆိုတာကိုကြည့်နေတော့အဲအကောင်ကသူ့ကိုပြေးကြိုက်ဖို့လို့တော့သူ့ကိုကအကောင်ကိုဆွဲထုတ်ကကညာကိုပြေးဖို့ပြောလိုက်တယ်ကညာကတော့သူ့မောင်နှမတွေတေးတာကိုကြည့်ပြီးလက်မခံနိုင်ဖြစ်နေကဆရာဝန်ခေါ်ဖို့ပြေးသွားခဲ့ပေမဲ့လမ်းမှာထားခိုင်းထားတဲ့သူ့ကိုကသူ့မိရဲ့လောင်းရှိမှာရန်နေတာကိုတွေ့လိုက်ရတယ်အဲ့ဒါကြောင့်ကညာလည်းအမေကိုပြေးဖက်ရင်းငုံနေခဲ့ကအခုဖြစ်သူကိုအမေကိုတတ်တဲ့လူသားသမားလို့ပြောနေခဲ့တယ်အမှန်တော့ကညာရဲ့အမေကဒီမွန်ဖြစ်သွားခဲ့ပြီးသူ့သားသမီးတွေကိုလည်းသူ့ကိုယ်တိုင်မတတ်လိုက်တာဖြစ်ကစာနယ်မီလည်းမိုးလင်းတော့မှသူ့တတ်လိုက်တာကသူ့မိမသိလိုက်ရတယ်အဲ့ဒါကြောင့်ကညာလည်းသူတို့ကိုကောက်ွယ်ပေးရင်ကိုမိကိုကိုပြန်တက်လိုက်တဲ့သူ့ကိုကိုလူသားသမားလို့ခေါ်ပြီးလို့တောင်းပန်ချင်နေခဲ့တာဖြစ်ပြီးသူ့ကိုကဟာရှီယာဖြစ်တာကြောင့်သူလည်းဟာရှီယာဖြစ်အောင်လုပ်ပြီးသူ့ကိုကိုတွေ့ကတောင်းပန်ဖို့စီစဉ်ထားခဲ့ပေမဲ့သူကအသက်ရှူနီးတိုက်ွက်တွေကိုမတုံနိုင်တာကြောင့်ဟာရှီယာမဖြစ်လို့သူ့ကိုကမင်းကအားနေလို့ငားညီမဟုတ်ဘူးဒီမွဆလီယာဖွဲ့တဲ့ကထွက်သွားစမ်းလို့ပြောခဲ့ဘူးတာကိုပြန်တွေးနေခဲ့တယ်။တတိပြန်ရလာတော့အထူးခံရတော့မဲ့ကညာကိုတန်ချီရိုကဝင်ခဲ့လိုက်ပြီးမင်းဟာရှီယာဖြစ်ချင်ရင်အရှုံးမပေးနဲ့ရအောင်လို့ငါမင်းကိုကောက်ွယ်ပေးမယ်လို့ပြောလိုက်ကဒီမွကိုကောင်းဆက်ဖြတ်ခိုင်းခဲ့တယ်။အဲ့ချိန်မှာအစ်ဆက်စုကတန်ချီရိုနောက်ကနေကွက်လာကြွေးဖို့လို့ကညာကတန်ချီရိုကိုကပေးလိုက်ပြီးဒီမွန်ကောင်ကိုသူမဖြတ်နိုင်တာကြောင့်တန်ချီရိုကိုဖြတ်ဖို့ပြောလိုက်တယ်အဲ့နောက်မှာကညာလည်းဒီမွန်နဲ့ဆက်ချနေခဲ့ပြီးတန်ချီရိုကတော့ငလက်မဒီမွန်ကိုရှာတွေ့သွားတော့ဒီမွန်ရဲ့အရှိကနေခုတ်ဖို့ပြင်လိုက်တယ်အဆုံးနည်းချက်ရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်